ကိုနဲ့ရင်းနှီးတဲ့လူမှထုတ်ပြတယ်တပတ်ချမ်းစီရှိကြတယ်ပေါ်ပေါ်ပါပါနေတာစကားတွေအများကြီးပြောတာစသဖြင့်ပေါ့ကိုကယူဆိုင်ဆရာမလို့တဲ့တက်တောင်တက်တာနေနိုင်တဲ့ရဝန်းတစ်ခုကိုတွေ့တဲ့အခါလူတွေကပုံမှန်မြင်နေကြလို့မဟုတ်တော့ပဲသူတို့ရဲ့အစ်စ်အမှန်ကိုထုတ်ပြလာကြတယ်ချမ်းမြေဦးရဲ့တပတ်ချမ်းကတော့မပြေမစင်နေတတ်တဲ့သူ့ပုံစံကိုအမှန်တိုင်းပြပေးတာပါပဲကျွန်တော်တက်တောင်တက်တာရှိတဲ့လူနဲ့မှပြတတ်တယ်ကျွန်တော်ရဲ့တပတ်ချမ်းကတော့ခြိုက်တာခြိုက်တာI would love to know more about this murders and right. What? I guess this lady died here. Wait. We live in a whorehouse, Serge. That is the hottest crazy chick I have ever met in my life. Oh my God! What are you doing? Pew, Bruno. Think for Neil. Wo. Pa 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 bi da le, ti tha ba ong. Ni ma gao la. Si yo shi la, si taw wa bi ya ma chan. Ni na Neil ma gao phin ni. Si taw ma ya ma. A zo chan si taw wa bi ya ma la. Si ya shi de.အဆောင်ရှိတယ်။ဟောအဲ့ဒါကျွန်တော်တို့ကတော့လုပ်ပေးမယ်နော်ခဏလေးမိသားလိုက်ဒီမှာ။ဆန်မြုပ်တော့မရှိဘူး။ဆန်လေးကိုနည်းနည်းလှော်ပြီးတော့တဲလိုက်လေ။ဟာအဲ့ဒါတော့ကျွန်တော်မလုပ်တတ်ဘူးလေ။ဒီမှာခေါက်ဆွဲတုတ်တော့ရှိတယ်ခေါက်ဆွဲပဲပြုတ်လိုက်တော့မယ်။ခေါက်ဆွဲလက်ခရင်းတွေပါတယ်။ပြီးတော့စီလေတော့မှာဆိုဒါလေးပဲစပြီးအောင်ဆန်းစားရလိုက ပြူရာလေမိုက်တွေကြခြင်းလဲစားကြည့်စာပြင်တောက်လို့ရအောင်လို့စီးလေးကိုအခန်းထဲကအန်ဆွဲမှာရှိအပြားတက်နေမှာဆိုတော့ခန်းထဲကရင်ွေးအိတ်ကိုဖြည့်ပေးထားပါတယ်။အိတ်အလုကမှုရအောင်မှာရှိ။အော်ခန်းထဲ။ဘာလဲ။ပုံရွချမ်းလာလို့ချုံစရာတစ်ခုယူ။
ာရဲ့ဆချိုးတက်လာတော့ထန်ချီစည်းလေးရောရှိပါဘူmarketing plan ออกพี่แล้ว contact plan ออกลงดีกว่าครับสุดจริงๆนะครับต่อไปนี่โอนี่อ่ะก้องนี่อ่ะหมูยกซีตองเนี่ยตอกอ่ะကြိုတင်ကာခွဲရမလို့ဟောနှစ်ယောက်လုံးပြရင်မကောင်းဘူးလေ